MizzimaTV view is in a Washington DC Mirror and a Jagu tin set Piniama, a Kuron and get a cartoon, some matter of good set Piro tin set Pichimari. Make a beyond Zuma, hot day when some would long and canama, when then no long machine pit nane Johnny Amari. The two hot day regard, when then they came at a sa, say you doing it a sato when some would be nimari. View within our Angela Bagdasryan people within our go set Piro tin set Pichimari, to my itensama. Make a Bianzu California Bine Sunnyville Muga Redison Hotema, Kovic Gayoka Gala doing Winem Lola de Pitanani Joni Avari, Taza Winente Epi Sayo Lirigo Cantavari. There's guests that like that, the fact that they can have. You never do yawe, Kolojene PC, Lakan Yayu Nainago, the Bojare Ederi, Shibare. When you get a delivery from a robot, you are. ဆက်ရုပ်ကနေသင်ပစ္စည်းပို့ခိုင်းရင်အားနာနေစရာမလိုပါဘူးကိုယ်တိုင်ပဲတွားယူရင်ကောင်းမလားအဲဂျိုကောင်တာကိုဖုံးဆက်ရင်ကောင်းမလားလဲတွေးနေစရာမလိုပါဘူးအဲဂျိုကောင်တာကဝန်ထမ်းတွေမအားရင်လဲစောင့်နေစရာမလိုပါဘူးဆက်ရုပ်ကတော့ငါမနဲ့ချောင်းမနဲ့လောက်အတွင်းပစ္စည်းလာပို့နိုင်ပါတယ်ဆက်ရုပ်နဲ့တွေ့ဖို့တသက်ရရဲ့ဝင်နေစရာလဲမလိုသလိုဆက်ရုပ်ကိုမုံဘူးတစ်လဲပေးနေစရာမလို
အခက်အခဲဆုံးကတော့ဆေးရုံတွေတက်လေကစီးတက်အောင်သင်ပေးရတာပဲလို့သူကပြောပါတယ် You have to get the elevator company to come out and modify the building တက်လေကကုမ္ပဏီကိုကျွန်တော်တို့ခေါ်ပြီးတော့ဆေးရုံသုံးတက်အောင်ပြင်ဆင်တာတွေလုပ်ရပါတယ်အချိန်နဲ့ငွေအများကြီးကုန်ပါတယ်ဆေးရုံအနေနဲ့အဖို့မပါပဲကိုယ့်ဘာသာကိုယ်တက်လေကခလုတ်နှိမ့်နိုင်အောင်လုပ်ပေးထားပါတယ်ဆေးရုံမှာတက်ထားတဲ့အထူးအာရုံခံဆန်ဆာတွေကိုသုံးပြီးတော့မှန်ကန်တဲ့ဓာတ်လေကခလုတ်ကိုနှိပ်လမ်းမှာကြည့်ရှောင်ပြီးတော့မှားတဲ့နေရာစီအရောက်ပစ္စည်းပို့ပေးပါတယ်။အခန်းရှိရောက်ပြီးဆိုရင်သူရောက်နေတဲ့အကြောင်းဆေးရုံကဧည့်သည်တွေကိုစားလမ်းပို့ပါတယ်။ When you have a robot on your team, it doesn't go home. So ဆေးရုံဆိုတော့ဝန်ထမ်းတွေလိုနားရလည်းမရှိပဲ24နာရီ9ရက်အလုပ်လုပ်နိုင်ပါတယ်။ဆေးရုံရှိတော့ဝန်ထမ်းတွေလည်းကိုယ့်အလုပ်ကိုအာရုံစိုက်ပြီးတော့ပို့လုပ်နိုင်ပါတယ်။ဟိုတယ်အစားအသောက်ပို့တဲ့နေရာမှာဆေးရုံတွေကိုတုံးတဲ့အပြင် Los Angeles မြို့ပန်းချန်ထဲမှာလည်းကင်းဆောင်တဲ့ဆေးရုံရဲတွေလည်းရှိပါလိမ့်။လူတွေရဲ့အလုပ်တွေကိုဆေးရုံတွေလူယူသွားမှာကိုမစိုးရိမ်ကြဖို့ဆေးရုံတိဆောက်သူတွေကပြောပါတယ်။လူတွေရဲ့ဘဝပို့ပြီးတော့အဆင်ပြေအောင်သာဆေးရုံတွေကဖြည့်ဆည်းလုပ်ကင်ပေးသွားမှာဖြစ်တဲ့အကြောင်းဆေးရုံကုမ္ပဏီတွေကပြောနေတာဖြစ်ပါလိမ့်ရှင်။အခုဆက်ပြီးတော့နောက်ဆုံးရငွေလင်းလုံးရွှေစင်းနဲ့ဆက်သုံးစီစီလုံးတွေကိုပြောပြပေးကြပါမယ်။ဘောဘန်ကတက်မှတ်ထားတဲ့ဖေဗူလာ2ရက်နေ့နောက်ဆုံးရငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1988ကျပ်ဖြစ်ပါလိမ့်။ရန်ကုန်မြို့ပြည်ပငွေလဲကောင်တာမှာတော့မနေ့ကညနေခင်းမှာဒေါ်လာကို1989ကျပ်ကနေ1980ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1983ကျပ်ကနေ1986ကျပ်ထိရှိခဲ့ပါလိမ့်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို18,600ကျပ်ရှိပါလိမ့်။ဆက်သုံးစီဈေးတွေကတော့ Octane 92 round liter ကို1605ကျပ်နဲ့ Octane 95 round liter ကို1660ကျပ်ဈေးဖြစ်ပါသည်။ Diesel 1 liter ကတော့1630ကျပ်ပါ။ Mandalay နဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်။ Mizzima TV စီစဉ်တွေကတော့ဒီလောက်ပါပဲရှင်။ Mizzima TV စီစဉ်တွေကိုကြည့်ရှုခဲ့ရတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေနေဖြစ်ကြပါစေရှင်။